Samsung မြန်မာမှာအသက်မွေးဝမ်းကြောင်းပညာရပ်တွေအဖြစ် TV နဲ့ Mobile Phone ဖြည့်ပြင်တင်နှံကိုနီးပညာတက်ကတူတွေနဲ့ပူးပေါင်းပြီးကျောင်းသားတွေအတွက်ဒုတိယအကြိမ်တင်နှံပေးသွားမယ်လို့သိရပါတယ်။အဆိုပါ Samsung Touch Institute အစီအစဉ်ကို2016ခုနှစ်ကစတင်လာဖြစ်ပြီးရန်ကုန်နီးပညာတက်ကတူမှကျောင်းသား120ကိုပထမဦးဆုံးအကြိမ်အဖြစ်တင်နှံပေးခဲ့တာဖြစ်ပါတယ်။တင်နှံတက်ရောက်မှုအတွက်ကျောင်းသားရွေးချယ်မှုကိုသက်ဆိုင်ရာကျောင်းမှဦးဆောင်ပြုလုပ်တာဖြစ်ပါတယ်။2019ခုနှစ်အတွက်တင်နှံပေးဖို့ရန်ကုန်အတွင်းရှိနီးပညာတက်ကတူကျောင်းတစ်ခုကိုရွေးချယ်သွားမယ်လို့သိရပါတယ်။အဆိုပါတင်နှံတက်ရောက်ပြီးတဲ့ကျောင်းသားတွေအတွက်တက်ရောက်ပြီးကျောင်း certificate ပေးရသွားမှာဖြစ်ပြီးဒီတင်နှံမှာအရှိမဲ့အကျိုးကျေးဇူးတွေကို Samsung မြန်မာမှ marketing manager ကိုဆိုးသူရကအခုလိုပဲပြောပါတယ်။ကျွန်တော်တို့တင်နှံဆင်းတဲ့အခါမှာဒီကလေးတွေကျွန်တော်ကတင်နှံပြည့်စုံကြောင်း certificate ပေးတယ်။ဒါပေမဲ့ certificate ရေးကြည့်ရပါလဲဆိုတော့ကျွန်တော်ကတို့ចောင်းစာအပြင်ဟိုចောင်းနေမှာကျွန်တော်ចောင်းစာကိုတင်တယ်။ဒါပေမဲ့ပြင်ပဒီလက်တွေ့နဲ့ပတ်သက်တဲ့ဟာအားအနေအားလေးရှိရမှာနိုင်ငံမှာ။အဲ့တော့ဒါလိုအပ်ချက်ကိုကျွန်တော်ကဖြည့်ဆည်းပေးတဲ့သဘောပေါ့။အဲ့တော့ចောင်းစာလည်းတင်မယ်။တစ်ဖက်ကလည်းတို့တကယ်လုပ်ငန်းခွင့်ဝင်တဲ့အခါမှာလိုအပ်တဲ့ skill တွေကျွန်တော်ကဖြည့်ပေးတယ်။အဲ့တော့တို့ចောင်းပြီးွားတဲ့အခါမှာတို့တို့က best on ready ဖြစ်နေရပေါ့။အဲ့လိုဖြည့်ပေးတာဖြစ်ပါတယ်။တို့အဓိကတော့ကျွန်တော်တို့ဟို Samsung ရဲ့ program ကနေ certificate ရတယ်ပေါ့နော်။ရသွားတဲ့အခါမှာတို့အနေနဲ့ဒါကျွန်တော်ရှင်းတာပေါ့နော်ဟို certificate ကိုင်ထားမှုဖြစ်နေတယ်တို့မှာအဓိကတို့ခေါင်းထဲမှာတို့အတွေ့ထဲမှာ knowledge တွေရအောင်မယ်တို့ပို့ပြီးတော့ကျေပြန့်လာမယ်ဘူးတူတာတွေနောက်တစ်ခုကကျတော့ကြောင်းပြီးတဲ့ခါမှာတို့ Samsung လို့ company ကပေးထားတဲ့ certificate တွေရထားရင်တို့အတွက်အထောက်အပံ့တစ်ခုဖြစ်မယ်လို့ယုံကြည်ပါတယ် Samsung မြန်မာကနေ2012ခုနှစ်ကစတင်ကလူမှုအကျိုးပြုလုပ်ငန်းတွေအဖြစ်ပညာရေးလူငယ်နဲ့အလုပ်ကံအခွင့်အလမ်းစားတဲ့ကဏ္ဍတွေမှာအဓိကအထားလှုပ်ဆောင်နေတာဖြစ်ပါတယ်။မြန်မာမိုဘိုင်းအဆိုစီယေးရှင်းနဲ့ပူးပေါင်းပြီးရန်ကုန်နဲ့မန္တလေးအပြင်အခြားမြို့ကြီးတွေမှာရှိတဲ့လက်ဖက်ရည်ဆိုင်တွေမှာကလေးငယ်တွေအတွက်စာသင်ခန်းပုံစံပြုလုပ်ထားတဲ့ကားတွေနဲ့ပညာလိမ့်လည်တင်ပေးတဲ့အစီအစဉ်ကိုပြုလုပ်နေရလို့သိရပါတယ်။ဒါအပြင်ကွန်ပျူတာတက္ကသိုလ်တွေမှာကျောင်းသားတွေအတွက်မိုဘိုင်း application ရေးဆွဲနည်းသင်တန်းတွေကိုနှစ်စဉ်ပေးနေတာဖြစ်ပြီးမြန်မာလိုရေးသားထားတဲ့ mobile application တွေမြန်မာထွက်ပေါ်လာနိုင်စေဖို့အတွက်ရည်ရွယ်ပြုလုပ်တာဖြစ်တယ်လို့လည်းသိရပါဗျ။ဒါ့အပြင်အခြေခံပညာကျောင်းတွေမှာရှိတဲ့ကျောင်းသားတွေအတွက်ပြင်မဘူဒ္ဓရပုံမတိုးတက်လာစေဖို့အတွက် Samsung Quiz Show ကိုလည်းပြုလုပ်နေတာဖြစ်တယ်လို့သိရပါဗျ။